Hello, ladies and gentlemen, guys and girls. My name is Juan Fogular again from sanjigura.org. Today, I have fine handling matter. Fine reading is on fine padded is fine padded is on lila wame. So, fine name at table data was alive. Fine name at table data was alive. So, what did I machine? The Gumra long what is or not? အဲ့တော့ကျွန်တော်ဘာဝဲထည့်လိုက်မလဲဆိုတော့ဒီမှာနှုတ်များရှိတယ်မသိဘူးကျွန်တော်မှာနှုတ်လည်းမရှိဘူးနော်အော်ဒီမှာ origin တော့ PHP နဲ့မိတ်ဆွေတို့သင်ခန်းစာတစ်နှစ်ကိုကျွန်တော်တစ်ချက် copy ကူးချလိုက်မယ်နော် okay copy ကူးချပြီးတော့ကျွန်တော်ဒီမှာလာပြီးတော့ဘာထည့်လိုက်မလဲဆိုတော့ file reading ကိုစမှာမလားကျွန်တော် write တယ်လား file reading နဲ့စမှာ file creation ပြီးတော့ file reading နဲ့ဟုတ်ပြီနော် file reading နဲ့စမှာဆိုတော့ကျွန်တော်မှာ test file တစ်ခုဖန်ပြီးလိုက်မယ်ဒီမှာ test file တစ်ခု PHP basic ထဲမှာကျွန်တော် test file name ကိုဘာလို့ပြောလိုက်မလဲဆိုတော့ test.txt လို့ပဲပြောလိုက်မယ်နော်အဲ့ဒီမှာကျွန်တော်ဆောင်းကူလာတဲ့ data ကိုထည့်ပေးလိုက်မယ်အဲ့ထည့်ပေးတဲ့ data ကိုကျွန်တော်လှမ်းပြီးတော့ PHP နဲ့လှမ်းဖတ်မယ်အဲ့တော့ number 1ကကျွန်တော် file ဖတ်ချင်တဲ့ file ကိုကြီးညာပေးရမယ်အဲ့တော့ file ကျွန်တော်ဖတ်ချင်တာဘယ် file လဲဆုံးမှာပဲကျွန်တော်တည်ဆောက်လိုက်တဲ့ဒီ test.txt ကိုအဲ့တော့မှာလာပြီးတော့ကျွန်တော်သူ့ရဲ့နာမည်ကိုရေးပြီး test.txt အလုပ် for ai ဘာတွေဝင်မိမရေးရလဲဆိုတော့ကျွန်တော်တို့ကအခုကတင်ကန်းစာတိတံပဲရှိသေးလို့အလွယ်လေးတွေတင်နေလို့နောက်တစ်ချက်ကကျွန်တော်ကဟို for ai ဝင်ရေးမှရတာလည်းမဟုတ်ဘူးလीเนาะဒီတိုင်းနာမည်ကိုအပြင်မှာပြောင်းပေးလဲကျွန်တော်တို့ဒီအပြင်မှာပြောင်းပေါ်တာပဲเนาะ test.txt ဆိုပြီးတော့အဲ့တော့ file ဖတ်မယ်ဆိုပထမအချက်ရ file open လုပ်ရတယ်ဟို file pack ကိုညွှန်ရတယ် file pack ကိုရှားရတယ်နံပါတ်2အချက်ကတော့ကျွန်တော် handler တစ်ခုဖန်တီးရတယ်ဒီရင်းရ handler မင်းစီတို့ကြိုက်တဲ့နာမည်ပဲကျွန်တော်အဲ့ handler က f open လုပ်မယ် pay file open လုပ်မှာလဲဆိုတော့ကျွန်တော်ကဟောဒီအပေါ်မှာကျွန်တော်ချိန်ညာခဲ့တဲ့ .sign file ကို open လုပ်မှာ .sign file ဆိုတော့ test.txt ကိုပဲပြောရတယ်နော်ဒီ file ကိုပဲပြောတာဟုတ်ပြီနော်အဲ့ဒီ file ကိုဖတ်မယ်ဖတ်တဲ့အခါဟုတ်ဘူးအဲ့ဒီ file ကိုကျွန်တော်ကဖွင့်လိုက်တယ်ပေါ့ဗျာနော်ဖွင့်ပြီးသူ့ကိုကျွန်တော်ဘာနည်းနဲ့ပဲဖွင့်မှာလဲဆိုတော့ writing လုပ်မှာလား reading လုပ်မှာလားအခုကကျွန်တော်က reading ပဲလုပ်ပါလိမ့်နော်အဲ့ဒါအားလုံးပေးလိုက်အားလုံးပေးပြီးတော့ reading mode နော် sorry မှာဘာလို့ခါလီဘရက်ကလာထားအောင်ဟုတ်ပြီ reading mode နဲ့ reading mode နဲ့ကျွန်တော်ဖွင့်ပြီဆိုရင်နံပါတ်1ကကျွန်တော်က file read လုပ်ဖို့လို့ file size ကိုယူဖို့လိုလာပြီ။ဘာကြောင့်လဲဆိုတော့ကျွန်တော်ခဏကြာရင် FRED read ဆိုပြီးတော့ file read method function ကိုလမ်းခေါ်တုံးတော့မှာခေါ်တုံးတဲ့ခါကျရင်သူကနံပါတ်ပထမ parameter မှာ HANDN ရ handler တောင်းတယ်။ဒုတိယ parameter မှာကျတော့ကျွန်တော်က size ဘယ်နောက်ပမာဏဖတ်မှာလဲဆိုပြီးပြောင်းတယ်ဟုတ်ပြီနော် HND area handler နော်အဲ့တော့ကျွန်တော်ကဒီ demo ကိုဖန်တီးတဲ့ခါကျရင် handler ကတော့ဟုတ်ပြီပုံမှန်ရှိလာပြီ site ကတော့ကျွန်တော်မဖန်တီးရသေးဘူးအဲ့ဒါကြောင့်တော့ကျွန်တော်က site ကိုအရင်ဖန်တီးမယ် site ကဘယ်ရရမလဲဆိုတော့ file size file file size ဟို why not file file size file size ဆိုပြီးတော့နော်ပေးဖိုင်ရဲ့ file size ကိုယူမှာလဲကျွန်တော်အပေါ်မှာဖွင့်ခဲ့တဲ့ test file ပေါ့နော်အပေါ်မှာ variable assign လုပ်ခဲ့တဲ့ဒီ test file ကိုညွှန်ပေးလိုက်အဲ့ဒီ file မှာရှိတဲ့ file စကလုံးပမာဏပေါ့ဗျာနော် 5 bit 5 byte ဆိုတဲ့ 5 bit 120 bit ဆိုတဲ့ 20 bit ပေါ့နော်အဲ့လိုပမာဏကို size ကိုကျွန်တော်တတ်မှတ်လိုက်တယ်အဲ့တော့ဒီ handler လဲရပြီ size လဲရပြီဆိုကျွန်တော်ဘာကိုသုံးလို့ရပြီလဲ free ဆိုတဲ့ function ကိုသုံးလို့ရပြီ free function ကနံပါတ်1ကကျွန်တော် handler တောင်းတယ်ကျွန်တော်ရဲ့ handler ပေးတယ်နံပါတ်1ကကျွန်တော်ဖတ်မဲ့ site ကိုတောင်းတော့ကြတော့ဒီမှာလာယူ dollar sign size လို့ပေးပြီးလိုက်နော်ပြီးရင်ကျွန်တော် 8 data ကိုပဲဘယ်ထဲမှာတူလောင်ထားမလဲဆိုတော့ dollar sign data ထဲမှာတူလောင်ထားမယ်ပြီးရင်၎င်း data ကိုကျွန်တော် return ဆိုပြီးတော့ dollar sign data လို့ပေးလိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာလာယူ hash reset ချကြည့်လိုက်ဘာမှမထူးခြားဘူး return မပေးခိုင်းမလဲကျွန်တော်က echo ပေးခိုင်းပါလိမ့်နော် function နဲ့မှာ return ကို hash reset ချလိုက်ရင်ဘာရမလဲကျွန်တော်တို့ file ကိုဖတ်ပြီးတော့ hey data ကိုအဖြေထုတ်တဲ့တန်ဖိုးရလိမ့်မယ်နော် okay ဒါတော့ file writing လုပ်တဲ့ file reading လုပ်တဲ့ပုံပေါ့နော် file reading လုပ်မယ်ဆို r writing လုပ်မယ် writing လုပ်မယ်ဆို w ပေါ့နော်ပြီးရင် append လုပ်မယ်ဆို a ပေါ့နံပါတ်1က file တစ်ခုကိုကျွန်တော်ဖတ်တော့မယ်ဆို၎င်း file ရဲ့လမ်းကြောင်းညွှန်ရတယ်အခုလို့ဆိုတော့ကျွန်တော်ကလမ်းကြောင်းကဒီ index file နဲ့တစ်ထပ်တည်းလမ်းကြောင်းတူနေတဲ့အတွက်ကြောင့်ဒီမှာလာပြီးတော့တန်ဖိုးတခြားတန်ဖိုးတွေဖြစ်တဲ့ folder တွေပါထည့်ပေးကြရမလို့ဘူးပေါ့နော်နံပါတ်1က file pack ယူရမယ်နံပါတ်2ကကျတော့ကျွန်တော် file ဖတ်တော့မယ်ဆိုရင် file open လုပ်ရမယ် file ကို open လုပ်ရမယ် file open လုပ်ရမှာ parameter နှစ်ခုပါတယ်ပထမ parameter ကဖွင့်ရင်တဲ့ file ဒုတိယ parameter ကဖွင့်လို့တဲ့မဟုတ်ပေါ့ w လား writing လား reading လားပြီးရင်ကျော်က appending လားတခုခုပြောပေါ့နော်ပြီးရင်အဲ့ဒါ handler ယူပြီးွားရင်ကျော်က file size ယူရတယ် file size ဘာကြောင့်လဲဆိုတော့တကယ်ကျဖတ်တဲ့ file f3 ဆိုတဲ့ method ကသူဖတ်တဲ့အခါကျရင်ဘာလို့ယူမလဲ
file size ကိုလှမ်းယူနေမယ်เนาะအဲ့ဒီ file size ပမာဏလောက်ပဲဖတ်ပြီးမှာ bin file ကိုလည်း handler ရဲ့ file handler ကတော့ဘာလို့လဲ of over ဆိုပြီးတော့ dollar sign file ကိုဖွင့်ထားတာ dollar sign file ကဘာလဲ tax.tsd ပေါ့ဟုတ်နော်အဲ့တော့ကျွန်တော်လာပြီးတော့ file လေးဖတ်လို့ရပြီဆိုရင် number 3 က get getting getting file size size ဖြစ်နေမှာဟုတ်နော် file ရွယ်စားယူတယ်ဒါကြောင့် file ရွယ်စားယူလဲ နောက်ပိုင်းကျွန်တော်တို့သုံးလာမယ် every function က parameter နှစ်ခုတောင်းတယ် ပထမ parameter က handler ဒုတိယ parameter က size လीနော်အဲ့တော့မှကျတော့ကျွန်တော်တို့က RETNG reading file ဆိုပြီးပြောလိုက်မယ် ဟုတ်ပြီနော် ပြီးရင်ကျွန်တော် reading လုပ်လို့ရလာတဲ့ data ကို dollar sign data ထဲမှာထည့်ထားမယ်ဆိုပြီး ပြီးရင် dollar sign data ကိုအပြည့်ထုတ်ကားနေအဲ့တော့ head reset ချလိုက်တာနဲ့ ကျွန်တော်အောင်မြင်သွားတဲ့ အလုပ်ဖြစ်နေအောင်မိတ်ဆွေတို့တွေ့ရလိမ့်မယ်နော် တော့ဒီစာလေးပြန်ကြည့်ပါဒါတအားတော့မခက်ပါဘူး ကျေးဇူးများတင်ပါတယ် 1 for color ပါ 79.0